နိုဝင်ဘာ25ရက်နေ့ကနေဒီဇင်ဘာ10ရက်နေ့ထိ16ရက်တာလှုပ်ရှားမှုကာလမှာမျိုးသမီးတွေအကြမ်းဖက်မှုရပ်တန့်ရေးအတွက်လှုပ်ရှားမှုတွေကိုပြုလုပ်ကြတာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းဒေသဟာလက်နက်ကင်တိုက်ပွဲတွေအများဆုံးဖြစ်ပွားလေးရှိပြီးဒီတိုက်ပွဲတွေပေါ်မှာအခြေခံပြီးတော့မျိုးသမီးတွေဟာအကြမ်းဖက်မှုတွေအများဆုံးကြုံတွေ့နေကြရတာဖြစ်ပါတယ်တိုက်ပွဲတွေကြောင့်မျိုးသမီးနဲ့ကလေးငယ်အများစုဟာဒုက္ခသည်စခန်းတွေမှာနေထိုင်နေကြရပြီးစားဝတ်နေရေးကလေးငယ်တွေအတွက်ပညာရေးနေထိုင်ရေးတွေမှာအခက်အခဲတွေနဲ့အများဆုံးကြုံတွေ့နေကြရပါတယ်ဒါ့အပြင်စိတ်ဓာတ်ရေးရာမှာလည်းထိခိုက်မှုတွေအများဆုံးကြုံတွေ့နေကြရတယ်လို့2012ခုနှစ်ကတည်းကကုတ်ခိုင်မြို့စစ်ဘေးဒုက္ခသည်စခန်းမှာနေထိုင်နေရပြီးဒီကနေ့လာရှုမြို့ကအခမ်းအနားကိုတက်ရောက်လာတဲ့ဒေါ်ချောင်းညွယ်ကပြောပါတယ်ပြောရမယ်ဆိုရင်စိတ်တန်ရာအများဆုံးကကျွန်တော်အမျိုးသမီးတွေပဲဖြစ်နိုင်ပါတယ်လို့ဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်အမျိုးသားတွေကလည်းကျွန်တော်တို့တချို့ကတော့ပေါ့နော်အမျိုးသားတွေကတည်ဆုံးတော့တာလည်းရှိပါတယ်တော့ပြောလို့ရှိရင်သူတို့အနေနဲ့ကျွန်တော်လက်အလုပ်လက်မဲ့ဆိုတော့လေနော်ကျွန်တော်တို့ဒီရရှိလာတဲ့ဒီပံ့ပိုးမှုပေးတဲ့ဟာကိုကျွန်တော်တို့ချိန်ချင်ပြီးတော့သုံးနေရတယ်။ဒါခါလေလုံးဝမရှိတဲ့အချိန်လည်းရှိပါတယ်တော့အဲ့တော့အမျိုးသမီးတွေအနေနဲ့တချို့ကလေးများတဲ့အမျိုးသမီးတွေလည်းပို့ပြီးတော့ခံစားရတာဒုက္ခခံနေရတယ်ဆိုတာတွေ့ရတယ်။ဒါပြင်ဒေသတွေမှာမူရစ်စေဝါရောင်းဝယ်ဖောက်ကားမှုနဲ့တုံးဆွဲမှုတွေများလာနေတာဟာလည်းအမျိုးသမီးတွေအတွက်စိန်ခေါ်မှုတစ်ရက်လို့ဖြစ်လာနေတယ်လို့ဆိုပါတယ်။မျိုးသားတွေမူရစ်စေဝါတုံးဆွဲမှုများလာတာနဲ့အမျှအိမ်တွင်းအကြမ်းဖက်မှုတွေပါပုံမှုများပြားလာနေတယ်လို့မန်တုံမြို့နယ်အမျိုးသမီးအဖွဲ့ကဒေါ်မာဖောက်ကပြောပါတယ်။အခုဒီနောက်ပိုင်းကမူရစ်ဆေးဝါးတော်တော်လေးပြန်သုံးဆွဲပြီးတော့အဲ့လိုမျိုးရောင်းဝယ်ဖောက်ကားတာတွေရောအများကြီးပြန်လှုပ်ရှားမှုတွေပိုပြန်ဖြစ်လာတာကိုမြင်ရတာပေါ့အမျိုးသမီးတွေကိုထိခိုက်တာကျတော့အိမ်ထောင်ထဲမှာဆိုလည်းအမျိုးသားအဲ့လိုမျိုးသုံးဆွဲတဲ့အခါကျတော့အမျိုးသမီးတွေနဲ့လည်းအဲ့လိုမျိုးအိမ်တွေရဲ့မှာလင်မယားဆက်ဆံရေးလည်းအဆင်မပြေဘူးပေါ့လေပြောလို့ရှိရင်တပ်သမီးတွေရဲ့ဒီပညာရေးကျန်းမာရေးပေါ့လေနော်လူမှုလူနေမှုစနစ်မှာလည်းအများကြီးထိခိုက်မှုတွေရှိနေတယ်လမ်းမဆက်တွေကြီးနဲ့ပြည်တွင်းငင်းချမ်းရေးအားနည်းချက်တွေကြောင့်ချို့ဒေသတွေမှာအမျိုးသမီးတွေအကြမ်းဖက်ခံရမှုတွေကိုကူညီပေးဖို့အတွက်အခက်အခဲတွေရှိနေတယ်လို့လာရှိုးခရိုင်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးအဖွဲ့ကဒုတိယညွှန်ကြားရေးမှူးဒေါ်အေးအေးမီကပြောပါတယ်။ဒီရှမ်းပြည်နယ်မြောက်ပိုင်းအတွင်းမှာတော့ဒီအမျိုးသမီးတွေတွေကတော့အခုလိုမျိုးကိုပေါင်းဆောင်ရတဲ့အဖွဲ့တွေကတော့အားကောင်းပါတယ်။ဒီအကြမ်းဖက်မှုကိစ္စတွေကတော့ဒါအိမ်တွင်းအကြမ်းဖက်မှုတွေပေါ့အနေများတော့အနေချင်းကတော့ရှိတာပေါ့နော်။ဒါပေမဲ့အားလုံးကတော့ကျွန်တော်တို့ဌာနနဲ့အခုပေါင်းမှုဆောင်ရွက်ပြီးတော့ဒါအဆင်ပြေမှုတော့ရှိပါတယ်။ဒီစပေးတို့က IDB ကနေပေါ့နော် IDB ကနေမှာတော့ဒါအမျိုးသမီးတွေကိုကျွန်တော်တို့အဓိကတော့ဒီအကြမ်းဖက်မှုတွေမရှိအောင်ပေါ့နော်ဒါမွေးရေးဆေးဝါးတုံးဆွဲတဲ့ကိစ္စမျိုးတွေတို့နော်နောက်ပြီးဒီအမျိုးသားတွေကဥဆောင်မှုမဟုတ်ဘဲနဲ့အမျိုးသမီးတွေကနေဥဆောင်တဲ့အိမ်အောင်စုတွေရှိတယ်ဒီအိမ်အောင်စုတွေမှာအမျိုးသမီးတွေကိုအသက်မွေးမင်းချောင်းအနေနဲ့အဆင်ပြေဖို့အတွက်ဒါပတ်မုတ်ကူညီအပိုင်းတွေလည်းလုပ်နေတာဖြစ်ပါတယ်ဒီနေ့အခမ်းအနားမှာတက်ရောက်လာသူတွေကဒေသရင်းစစ်ပွဲတွေကြောင့်အမျိုးသမီးတွေမှာကျုပ်ပိုင်းကိုစိတ်ပိုင်းဆိုင်ရာမှာပါစံဖတ်မှုတွေပုံမူခံစားနေရတာကြောင့်တိုက်ပွဲတွေရပ်တန့်ပြီးပြည်တွင်းငြိမ်းချမ်းရေးအမြန်ဆုံးရရှိဖို့ဒုက္ခသည်တွေနေရက်ပြန်နိုင်ရေးမူရစ်စေဝါပြဿနာတိုက်ဖျက်ရေးဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာနဲ့ပညာရေးခန္ဓာတွေကိုကူညီပေးနိုင်ရေးလမ်းမဆက်သွယ်ရေးကောင်းမွန်မှုနဲ့အမျိုးသမီးတွေနဲ့ပတ်သက်တဲ့ပညာပေးအခမ်းအနားတွေနဲ့အစီအစဉ်တွေမှာမျိုးသားတွေပါဝင်မှုစတဲ့သူတို့တွေရဲ့မျှော်လင့်ချက်တွေကိုဆွေးနွေးခဲ့ကြပါတယ်ဒီလိုဆွေးနွေးပွဲတွေကိုဒီကနေ့ကစပြီးဒီဇင်ဘာလ10ရက်နေ့ထိ16ရက်တာလှုပ်ရှားမှုကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်တွေမှာဆက်လက်ကျင်းပမှာဖြစ်ပြီးရရှိလာတဲ့အမျိုးသမီးတွေရဲ့အသံတွေကိုသက်ဆိုင်ရာကဏ္ဍလိုက်အစိုးရအဖွဲ့နဲ့လွှတ်တော်ကိုယ်စားလှယ်တွေကိုတင်ပြသွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။